လုပ်ခွင့်ကိုရောက်ရှိနေကြတဲ့မတန်ဆွမ်းအလုပ်သမားတွေနဲ့အကြောင်းမျိုးမျိုးကြောင့်အပြင်ထွက်နေကြတဲ့မတန်ဆွမ်းတွေအတွက်အခက်အခဲဖြစ်နေတဲ့တယ်ယူပို့ဆောင်ရေးကဏ္ဍတွေကိုလွယ်ကူတဲ့စနစ်နဲ့လှုပ်ဆောင်နိုင်မှုစီစဉ်မှုတွေပြုလုပ်နေတယ်လို့မြန်မာနိုင်ငံမတန်ဆွမ်းအသင်းချုပ်ကပြောပါရယ်နိုဝင်ဘာလ23ရက်နေ့ကရန်ကုန်မြို့ပန်ကြားဟိုတယ်မှာမတန်ဆွမ်းသူတွေနဲ့အစိုးရတာဝန်ရှိသူတွေပို့ဆောင်ဆက်သွယ်ရေးဆိုင်ရာကိုယ်စားလှယ်တွေနဲ့တွေ့ဆုံဆွေးနွေးတဲ့အလုပ်ရုံဆွေးနွေးပွဲပြုလုပ်ခဲ့တာပါ။ဒါမတန်ဆွမ်းမှုဆိုတာအမြဲတမ်းလည်းရှိနေမယ်နော်။ရှိနေတဲ့အခါမှာကျွန်တော်တို့ဒါဒီစင်ဆက်မပြတ်တွေ့ကြုံနေရမယ်ကိစ္စကြီးရှိတယ်နော်။ဘယ်နှစ်မှာတော့မတန်ဆွမ်းပျောက်ပြီးရလို့တော့ကျွန်တော်ဘယ်မှမပေါ်မှာမဟုတ်ဘူး။တော့တစ်ဖက်ကလည်းမတန်ဆန်းသူတွေအတွက်အချင်းအစဉ်ပြေချုံးမွေးဘဝကျွန်တော်ဤပညာနဲ့ခုန resources ဆိုတော့ငွေကြေးတန်နိုင်တန်နိုင်တော့လို့ဖြစ်စီပြိမယ်။ဒါပေမဲ့ဂျားထဲမှာတစ်စင်းကကျွန်တော်လူတဦးချင်းကိုချင်းစာစိတ်နဲ့ကုညီစင်စိတ်ရှိရင်အချို့အခက်ခဲတွေဒီကျွန်တော်ဖြည့်ရှင်းလို့ရတဲ့နီလန်းနေအများကြီးရှိတာပေါ့နော်။အခုကျွန်တော်တခါဘတ်ကားတွေဒီ၃-၄စီးဖြစ်လာရင်မှတ်တိုင်မရိုက်နိုင်ရင်ကျောပေါ်မှာခြာပစ်ခဲ့မယ်။အဲ့တော့အမြင်အရုံမတန်ဆွမ်းသူတွေကိုရင်ကျောခလဲကောင်မှာချပြခဲ့အဲ့လူပဲလိုလို့မလဲအဲ့တော့ရင်မောင်းကကားကြက်လို့မချတော့ကြံတဲ့လူတယောက်ကအမြင်အရုံမတန်ဆွမ်းလာတွဲပြပြီးတော့ platform ကိုပို့ပေးမဲ့ဆိုရင်ဆိုလိုတာပေါ့နော်ကျွန်တော်ဒီချိန်မှာတော့ကိုချင်းစာနာမှုနဲ့လူလူချင်းစာနာထောက်ထားတဲ့အကူအညီလေးတွေကိုလည်းကျွန်တော်တို့လိုအပ်ပါတယ်နော်လိုအပ်ရင်လည်းမတန်ဆွမ်းမဲဆိုပြစ်မထားပဲနဲ့နော်တချို့ကြတော့မတန်ဆွမ်းမဲအိမ်မနေပဲနဲ့ဘာလို့အပြင်ထွက်နေတာလဲဆိုအမြင်တယ်ကျွန်တော်တို့ဒီမတန်ဆွမ်းသူတွေဒီလူတိုင်းဝိုင်းအတွက်ပါဝင်လာခြင်းအဖြစ်နိုင်ငံရဲ့ဒီလူအားအင်အားကိုတပိုင်းတစဖြည့်ဆည်းနိုင်တယ်လို့ကျွန်တော်ယုံကြည်တဲ့အတွက်ဆောင်ရွက်နေခြင်းဖြစ်ပါတယ်။အတန်ဆန်းသူတွေအားလုံးရဲ့ပညာရေးကျန်းမာရေးအတ္တမွေးဝမ်းကြောက်ပညာနဲ့အလုပ်ကိုင်းတွေမှာလူအတိုင်းဝိုင်းအတွက်ပါဝင်ဆောင်ရွက်နိုင်မှုရန်ကုန်တိုင်းဒေသကြီးအတွင်းအများပြည်သူတည်ယူပို့ဆောင်ရေးစနစ်ကနေကူညီပေးသွားမှာဖြစ်ပါတယ်။ဒါအပြင်တည်ယူပို့ဆောင်ရေးစနစ်မှာအတန်ဆန်းသူတွေအသုံးပြုနိုင်မှုမူဝါဒပိုင်းတွေနဲ့ဤပညာပိုင်းတွေလိုအပ်နေပါတယ်လို့ဘိုင်းဘီရဲ့ရင်တိုင်းတီထောင်သူကပြောပါတယ်။ကွတီတားတဲ့အခါကျရင်တော့သူရဲ့မာထသစနစ်ကနေဘိုင်းဘီကပြောင်းတာပေါ့နော်။ဟိုပုံမှန်တင်ပြောလို့ရှိရင်ပုံမှန်လူကောင်းတွေကိုတော့မှကျွန်တော်တို့ခီးသွားတယ်ပေါ့နော်။ကျွန်တော်တို့ဝန်ဆောင်မှုပေးနိုင်အောင်တော်တော်ကြိုးစားနေရတဲ့အချိန်ပေါ့။အဲ့ဒီအချိန်မှာဒီလိုမတန်ဆွမ်းလူလူပုဂ္ဂိုလ်မျိုးတွေပြောဆိုရင်တော့အလံဝေးနေနေတာပေါ့။အတူတူလည်းပဲဒီလို workshop တွေမှာသူတို့ရဲ့အခက်အခဲတွေကိုအတင်းကြကြအသေးသေးတိလိုက်ရတဲ့အခါကြတော့ပေါ့နော်ဒါဘယ်လိုလုပ်သင့်တယ်ဆိုတဲ့အမျိုးကြီးတော့ကျွန်တော်တို့အဲ့လိုပေါ်လာတာပေါ့အဲ့တော့ဟိုသူကအားလုံးအစဉ်ပြင်မယ်ဆိုလို့ရှင်တော့ဒါအစိုးရဘက်ဝန်ဒီဘက်လည်းမူဝါဒတွေပေါ်လာစီချပေးရမယ်လုပ်ငန်းရှင်တွေကလည်းကုမ္ပဏီတွေ PMS ကုမ္ပဏီတွေကလည်းသူတို့ကုမ္ပဏီတွေမှာလည်းဒီလိုမတန်ဆွမ်းသူပုဂ္ဂိုလ်တွေအတွက်ဒီမူဝါဒတွေသူတို့ရည်ဆွဲပေးရနောက်ဒီရဲ့လုပ်ငန်းတွေမှာ investment အနေနဲ့သူတို့စီးလို့အစဉ်ပြင်မဲ့ bus car တွေပေါ့နော် bus car တွေလည်းအဲ့လိုမျိုးတွေလည်းသူကဝယ်ဆွဲရမှာလက်ရှိပုံမှန်ခီးသွားတွေရှိနေတဲ့ကားမျိုးနဲ့ဆွဲလို့ရတော့အဆင်တော့မပြေဘူးလက်ရှိမှာတော့2015ခုနှစ်ကမတန်ဆွမ်းသူအခွင့်အရေးဥပဒေနီးဥပဒေတွေကိုပြဋ္ဌာန်းထားပြီးမြန်မာနိုင်ငံမတန်ဆွမ်းသူအခွင့်အရေးများဆိုင်ရာအမျိုးသားကော်မတီတိုင်းပြည်နယ်အဆင့်ကော်မတီတွေဖွဲ့စည်းထားပေမဲ့မူဝါဒရေးရာနဲ့စီမံကိန်းတွေချမှတ်တာတွေလက်တွေ့အကောင့်ထဲပေါ်ရမှာနီးပညာပိုင်းနဲ့အရင်းမြစ်တွေလိုအပ်နေသေးတာလည်းဖြစ်ပါတယ်လို့မြန်မာနိုင်ငံမတန်ဆွမ်းအသင်းချုပ်ကပြောပါတယ်ရှင်